အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မာကြီးဒေါ်စုတိုင်ရဲ့2023ခုနှစ်ဆယ်လပိုင်းအောက်တိုဘာလအတွက်အမီနာမအခရာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရရင်ဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါဦးခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေစုတောင်းမြေတာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆီယမ်မာကြီးဒေါ်စုစုလိုင်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါဦးခင်ဗျာ7ရက်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာနောက်တောက်ကြနေနဲ့စတဲ့ညီပိုင်ရှင်တောက်ကြနေနဲ့စတဲ့ဆိုတာတဟနော်တောက်ကြကတော့အက်ခရာနောက်ကြီးတော်တော်နဲ့တနဲ့စတာဟာနဲ့စတာပေါ့နော်အဲ့ဒီပုံကိုယ်လေးကအိမ်ကြီးပိုင်ဆိုင်မှုအသိရမဲ့ချိန်ကာလဖြစ်တယ်တဲ့နော်အိမ်ပိုင်ဆိုင်မှုပြင်ဆင်ထားတယ်ဆိုရင်လည်းတကယ်ကိုဝယ်ဖြစ်နိုင်မှာပေါ့ညီဝယ်ဖို့ကြံစည်နေတယ်ဆိုရင်ဒီကထဲမှာတကယ်ကိုဝယ်ဖြစ်နိုင်မှာပေါ့နော်ဒီလိုမျိုးအိမ်ကြီးပိုင်ဆိုင်မှုအသိရမဲ့ကာလဖြစ်ပါတယ်တဲ့အခြေတဲ့တူတူတယောက်ရဲ့ထူးထူးခြားခြားအကူအညီကိုရနိုင်တယ်အဲ့တော့အခြေတဲ့အကူအညီကိုရတယ်ဆိုတာလောက်မှမဟုတ်ဘူးသူကထူးထူးခြားခြားအကူအညီရမယ်လို့ဆိုတယ်အဲ့တော့ထူးထူးခြားခြားလို့ပြောတဲ့အတွက်အဲ့ဒီအကူအညီကြောင့်သူ့မှာကြီးမားတဲ့အပြောင်းလဲတစ်ခုပြောင်းလဲသွားမှာအဲ့ဒါကိုထူးထူးခြားခြားအကူအညီလို့ပြောတာနော်ဒါကြောင့်မလို့တောက်ကြနေတဲ့အစပြုတဲ့လူတွေဟာနော်အခြေအကျတွေနဲ့ပတ်သက်တဲ့ကိစ္စတွေကိုအပြစ်ခါပြုမထားနဲ့ကိုလိုအပ်တဲ့အချိန်မှာအခြေအကျတွေကကိုယ့်ကိုမျက်စိတောက်တောက်ကြည့်ပြီးဘာလိုအပ်လဲဆိုတာကိုကြည့်ပြီးတော့လိုအပ်တာနဲ့သူတို့အကူအညီလာတော့မှာဒါကြောင့်မလို့သူတို့လာမဲ့အကူအညီကိုကိုကအစင်းတဲ့စောင့်ကြုံနေနိုင်မှုအတွက်အကြီးအကဲတွေနဲ့ပတ်သက်ပြီးတော့နော်ကိုကပေါ့ပေါ့တန်တန်မနေပါနဲ့အထူးကအကြီးကအားဖြင့်တော့အကြီးကဲဆိုတာကိုယ့်ရဲ့ဆရာသမားတွေကိုယ့်ရဲ့မိဘတွေနော်ကိုယ့်ကိုကြံ့ကြံ့ပေးနေတဲ့ပုဂ္ဂိုလ်တွေစသဖြင့်ပေါ့အဲ့တော့ကားဝယ်ရောင်းလုပ်ငန်းတွေနဲ့ပြည်ပေါ်ကလုပ်ငန်းတွေလုပ်တဲ့ဆိုရင်တော့တောက်ကြန်နန်းနဲ့စတဲ့ညီပိုင်ရှင်နေနော်ကောင်းလိမ့်မယ်တဲ့နော်ကားဝယ်ရောင်းလုပ်တာပြည်ပေါ်ကပစ္စည်းတွေရောင်းဝယ်လုပ်တဲ့ဒီဆိုရင်တော့နော်အခုရောက်လာတဲ့လတဲ့မှာတော့နော်ဟိုဆရာမစဉ်းစားပါလေပြည်ပေါ်ကလုပ်ငန်းတွေရောင်းဝယ်ကောင်းမယ်ဆိုတော့တဘာဝကြပါလေလို့ဘာဖြစ်လို့လဲဆိုတော့ဝါထွက်တော့မယ်ဆိုတော့နော်ဟိုအိမ်အောင်ပြည့်ကြမယ်ဆိုတော့ပြည်ပေါ်ကတွေဝယ်ကြလို့ရောင်းဝယ်ကောင်းမှာဒါပေမဲ့ကောင်းဝယ်ရောင်းသမားတွေလည်းပဲသွားအလုပ်ဖြစ်မယ်ပေါ့နော်ဒီလိုပြောတယ်ဒါဆိုဝမ်းသာစရာပေါ့နော်အဲနောက်တစ်ခုကစကားပြောအောင်မယ်ကိုယ်တိုင်စကားပြောပြီးလုပ်တဲ့အလုပ်တွေကိုရွေးပြီးလုပ်တင်ပါလေတဲ့။နော်ဒီလားဟာကိုပြောတဲ့စကားတွေအောင်မဲတဲ့။ဒါကြောင့်ရောင်းဝယ်သမားတွေနော်ဈာကံကိုစလဲလုပ်ပေးတဲ့သူတွေဒါအဲ့လိုအလုပ်မျိုးတွေနဲ့အတော်ကိုအကျိုးဖြစ်မဲ့ရဖြစ်တယ်တဲ့။တောက်ကြံနေနဲ့အစပြုထားတဲ့သူပြ။နော်စကားပြောပြီးလုပ်တဲ့အလုပ်တွေကိုပို့ပြီးတော့ရွေးချယ်ပြီးလုပ်တင်တယ်တဲ့။အဲ့တော့ကိုလုပ်တဲ့အလုပ်ဟာစကားပြောလည်းဖြစ်တယ်မပြောလည်းဖြစ်တယ်ဆိုရင်တော့မှအဲ့တော့ကိုတိုင်စကားပြောပြီးတော့လုပ်တာဟာအလုပ်ကိုပို့ပြီးတော့တင်ကျအောင်မြင်စေမှာဖြစ်တယ်လို့ဆိုတာဖြစ်။နောက်မိပညာဆိုင်ရာအတတ်ပညာရက်များအကျိုးပေးနိုင်တယ်။နောက်မိပညာနဲ့ဆိုင်တဲ့အတတ်ပညာကိုအကြောင်းပြုပြီးတော့တင်ကြားတာဖြစ်ဖြစ်နောက်ကိုကတင်ကြားပေးတာပဲဖြစ်ဖြစ်ကိုကသင်ယူတာပဲဖြစ်ဖြစ်ဒါတွေနဲ့ပတ်သက်ပြီးတော့ကိုယ့်ကိုအကျိုးပေးနိုင်မယ်။အဲ့ဒီမိပညာဆိုင်တဲ့အတတ်ပညာရက်တွေနဲ့လက်တွေ့လှောက်ဆောင်နေတဲ့ဆိုရင်လည်းပဲအဲ့ဒီသူတွေဟာဒီလားဟာအကျိုးပေးမယ်လားဖြစ်တယ်တဲ့။နောက်အိမ်အောင်ရေးကတော့အိမ်အောင်ဘက်ထံမှလက်ဆောင်ကောင်းရမယ်လာတလာဖြစ်ပါလေတဲ့เนาะအိမ်အောင်ဘက်ခံမလို့ပြောရတဲ့ဒါဆံမပြောပါဘူးမိစေတို့အားလုံးနားလေဒီတာဖြစ်ပါလိမ့်မယ်အမျိုးသားဆိုအမျိုးသမီးရှိကအမျိုးသမီးဆိုရင်အမျိုးသားရှိကပေါ့เนาะလက်ဆောင်ကောင်းရရှိပါလိမ့်မယ်တဲ့เนาะအချစ်ရေးကတော့အချစ်ရေးကတော့အချစ်တစ်နဲ့တွေ့ပါလိမ့်မယ်တဲ့เนาะဒါတော့ကိုယ့်ကိုနားလေကြည့်တာအချစ်တစ်နဲ့တွေ့ပါလိမ့်မယ်တဲ့နော်အချစ်စစ်မဟုတ်ဘူးနော်အချစ်တင်နဲ့တွေ့ပါလိမ့်မယ်ကျမ်းမာရေးရတော့တောက်ကြံနေတဲ့အစပြုတဲ့သူတွေကတော့ခါနာတာအကျော်အစ်စ်လွဲတာတွေကိုဒီတလာလုံးသတိထားပါပဲဒါကြောင့်ကျမ်းမာရေးမှာဒီလိုပြောရပြီဆိုရင်ဒီလာထဲမှာဗာသတိထားရမလဲဆိုတော့နော်ကိုယ်ခန္ဓာကိုယ်နဲ့မနိုင်မနှင်းရှိတဲ့ဟာတွေကိုတေရာပိုးရာမတာတွေသတိထားမယ်နော်နောက်တစ်ခါခရီးသွားလာတဲ့အခါမှာတက်တောင့်တက်တာမရှိတဲ့နေထိုင်မှုမျိုးနဲ့ခီးကြီးသွားတာတွေရှောင်မယ်ပေါ့เนาะဒါတွေရရေရပဲเนาะဘာဘလို့နေရင်ခါနာတက်လဲ
Hobby, any kind of day, made Harry, a two three tabo, dazzle in common on the day, Jerry Abbey. No? Hobby, or any dozen and a Saturday to be a gray, Juliana Kudu, Babales, or Dogjan, need time, Meme Ayoma, coffee men, mock a chew, fresh bar. Dogjan need I know? Dogjan need I, a good girl, Mene Ayoma, Dora, or a Mene Ayon Chayma, coffee men, mock a chew, fresh bar. Yenny, my daughter, the Johnny Pure, Tammy, I will be passion, but people, Chabar, eat it. Bagado, Ojan and Sapi, and we find Shenny was in Nanawa.